င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.80 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီနာဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်မှာစစ်ကောင်စီတပ်နဲ့ကိုကန်တပ်ဖွဲ့ MNDAA တို့အကြားဒီကနေ့မနက်ပိုင်းအချိန်ထိတိုက်ပွဲတွေပြင်းထန်နေပါတယ်။သတင်းတော်တွေထဲမှာတော့ကချင်နှစ်ချင်းခရိုင်အဖွဲ့ချုပ် KBC ရဲ့ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆမ်ဆွန်ပြန်လွတ်မြောက်လာတဲ့အကြောင်းသတင်းပေးပို့ချက်ရခိုင်ပြည်တန်တွဲမြို့မှာနောက်ဆုံးကြံ့နေတဲ့စစ်ကောင်စီရဲ့တပ်စခန်းအခြေအနေစစ်ကောင်စီက CDM ဝန်ထမ်းတွေကိုပြန်လည်ခေါ်ယူနေတာတွေနဲ့ပတ်သက်ပြီးတက်ကြွလှုပ်ရှားသူတွေကဘလိုမျိုးသုံးသက်နေပါတယ်လဲဆိုတာနဲ့မြန်ပြည်နယ်တဲကပြိပခဒေတာတွေမှာဘေးကျန်နံကျက်ဖြစ်နေတဲ့အုတ်ချုပ်ရည်မှုတွေရဲ့အနေထားတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့နယ်မှာစစ်ကောင်စီတပ်နဲ့ကိုကန်တက် MNDA တို့အကြားဒီကနေ့မနေ့ပိုင်းထိတိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။ကိုကန်တက် MNDA ဟာလာရှိုးမြို့ဝင်မုတ်ဦးအထိနေရာယူထားတယ်လို့အဲ့ဒီမုတ်ဦးအနီးမှာရှိတဲ့စစ်ကောင်စီရဲ့ခလရ41တပ်ရင်းနဲ့တိုက်ပွဲပြင်းထန်နေတယ်လို့လည်းဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့ကနေ18ရက်နေ့အထိကိုကန်နဲ့ထီရန်နယ်လေးတပ်ဖွဲ့နှစ်ဖွဲ့လုံးအပြစ်ရကြောင်းကြေညာခဲ့တယ်လို့ပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့မှာတော့ကိုကန်တက် MNDAကစူရိုင်လကုံထိအပြည့်ရမယ်လို့ထမှန်ကြေညာထားပါတယ်အခုလိုယာယီအပြည့်ရမယ်လို့ကြေညာထားပေမဲ့လည်းမြေပြင်မှာတော့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဒေတာခန်တွေကပြောပါတယ်ချင်းပြည်နယ်လိုင်လင်းပြည်မြို့ကိုဇူလိုင်လ16ရက်နေ့ကအပိသက်ထိန်းချုပ်လိုက်ပြီးဖြစ်လို့မြို့နယ်ပြည်သူလူထုနဲ့ပူးပေါင်းပြီးစီမံအုပ်ချုပ်ရေးလုပ်ငန်းတွေကိုအမြန်ဆုံးအကောင့်ထဲပို့ဆောင်ရွက်သွားမယ်လို့မရကာကွယ်ရေးတပ်ဖွဲ့ MDF ကပြောပါရယ် MDF အနေနဲ့မဟာမိတ်ချင်းညီနောင်အာရခတပ်တော်တို့နဲ့အတူမရနယ်မြေအတွင်းကစစ်ကောင်စီကင်းစင်ရေးစခန်းသိမ်းတိုက်ပွဲတွေကိုဆင်နွှဲနေပြီးတော့လက်ရှိကာလမှာလည်းချင်းပြည်နယ်ရဲ့စစ်ကောင်စီကင်းစင်ရေးမြို့သိမ်းတိုက်ပွဲတွေကိုဆင်နွှဲနေလို့ထုတ်ပြန်ထားပါတယ်။အရခတ်တပ်တော် AA ကလိုင်လင်းပြည်မြို့ကိုရောက်ရှိလာတာဟာ MTC MDF ရဲ့ဖိတ်ခေါ်မှုအရမဟာမိတ်အနေနဲ့လာရောက်တာဖြစ်ပြီးလိုင်လင်းပြည်မြို့ထိန်းချုပ်ရေးနဲ့ပတ်သက်တဲ့ဘယ်ကိစ္စရက်မှာမဆိုပါဝင်ပတ်သက်ခြင်းမရှိဘဲစီရင်အကူအညီပေးဖို့တတ်သက်ပဲဖြစ်တယ်လို့လည်းဆိုပါတယ်။စစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်ပြီးခဲ့တဲ့၄ရက်အတွင်းရက်သား15ဦးသေဆုံးခဲ့ပြီး5ဦးတာဝန်ရရှိခဲ့တယ်လို့နေအိမ်၉လုံးထိခိုက်ပျက်စီးခဲ့တယ်လို့တောင်မြူတာလူမြောက်ရေးတပ်မတော် TNL ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့လက်နက်ကြီးပြစ်ခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရှမ်းပြည်မြောက်ပိုင်းနောင်ချုံနဲ့ကြောက်မဲမြို့နယ်တို့တွေမှာဖြစ်ပွားခဲ့တာလို့လည်းဆိုထားတာပါကြောက်မဲမြို့မှာအမျိုးသမီးတွေအပါအဝင်ရက်သား10ယောက်သေဆုံးခဲ့ပြီးနောင်ချုံမြို့မှာတော့3ဦးသေဆုံးခဲ့တာလို့ဆိုထားပါတယ်တိုက်ပွဲဖြစ်ပွားတဲ့28ရက်သားအတွင်းမှာတော့စစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်ရက်သား109ဦးသေဆုံးပြီးတော့136ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့လည်းဖော်ပြထားပါတယ်နိုင်ငံတဝမ်းမှာအကျဉ်းချခံထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုထောင်အာဏာပိုင်တွေကထောင်ပြောင်းတာတွေဆက်တိုက်လှုပ်ဆောင်လာတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကပြောပါရယ်စစ်ကောင်စီဟာရန်ကုန်တိုင်းအင်းစိန်ဘဟုအကျဉ်းထောင်မှာရှိတဲ့နိုင်ငံရေးအကျဉ်းသားနဲ့အကျဉ်းသူအယောက်260ကိုဇူလိုင်လ21ရက်နေ့ကပဲခူးတိုင်းတိုက်ဦးထောင်နဲ့တာယာဝတီအကျဉ်းထောင်ကိုပြောင်းရွှေ့ခဲ့ပါရယ်ဒါအပြင်ပြီးခဲ့တဲ့ဇွန်လအထက်မှလည်းမွန်ပြည်နယ်ကြိုက်မရောဘဟုအကျဉ်းထောင်နဲ့မလီတိုင်းတွေကအုံဖို့ထောင်ကနေနိုင်ငံရေးအကျဉ်းသားအကျဉ်းသူအယောက်240ကျော်ကိုအဲ့ဒီအကျဉ်းထောင်တွေစီကိုပြောင်းရွှေ့ခဲ့ပါတယ်နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့အစီရင်ခံစာတွေအရတော့နိုင်ငံတော်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်ရဲ့အကြောင်းမျိုးမျိုးပြဖမ်းဆီးမှုတွေကြောင့်အယောက် 28,000 ကျော်ဖမ်းဆီးခံထားပြီးအဲ့ဒီထဲမှာတော့အယောက် 2,000 ကျော်ကဆက်လက်ထိန်းသိမ်းခံထားတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။စစ်ကောင်စီကပြန်လည်ဖမ်းဆီးထိန်းသိမ်းထားတဲ့တိတ်ခါရော်ရဆရာတော်ဒေါက်တာခလမ်ဆမ်ဆွန်ပြန်လည်လွတ်မြောက်လာပြီဖြစ်ကြောင်းငင်းချိုင်းရဲ့အကျိုးတော်ဆောင်အဖွဲ့ PCG တာဝန်ရှိသူတွေကကချင်သတင်းဌာန KNG ကိုအတည်ပြုပြောဆိုပါရယ်။ကချင်သတင်းဌာနကအမိုးဝသတင်းပေးပို့ထားပါရယ်။ကွန်ဝါရေတပ်စခန်းတွေကထမင်းစားဆောင်တဲ့လူပြိုဆောင်တွေကိုကြားရောက်ပောက်ခွဲကစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့ရတယ်လို့စစ်တပ်အသံ YC ကနေသိရပါဗျ။ဒဏ်ရာရရှိသူတွေကိုတော့ရန်ကုန်ကိုယူဆောင်သွားတယ်လို့လည်းသူကဆက်ပြောပါဗျ။ရေတပ်ကဇူလိုင်လ20ရက်နေ့ကချော့တိုက်တုံးနဲ့ပြစ်တာနှလုံးကြာပါတော့။ထမင်းစားဆောင်တဲ့လူပြိုဆောင်ကြားပြီးပောက်ခွဲစစ်သားလျှောက်တည်တယ်။နောက်အဲစစ်သားလျှောက်ကလည်းရဲဘော်တွေယူလာပါဗျ။တို့အဲ့ဒီတက်ထက်မှာပဲမြုပ်လိုက်တယ်လို့ပြရတယ်။နောက်ဗမုရဲ့ PA တရားလက်ကိုထိပြီးတော့အဲ့ဒီရေကြောင်းကလည်းရန်ကုန်ယူသွားတယ်လို့ပြရတယ်။ဒဏ်ရာသူတွေနောက်တချို့ဒဏ်ရာသူတွေကိုလည်းအဲ့ဒီရေကြောင်းကလည်းရန်ကုန်ယူသွားတယ်လို့ပြရတယ်။ပြစ်တာတော့အေးရပြစ်တာလို့ပြောတယ်။နောက်ဒရုန်းတွေနဲ့ပြစ်တာတွေကြားရတယ်လည်းရှိသေးတယ်။အခုအေးရရတနာအထိကိုထိုးစစ်ဆင်လာနေပြီ။ဇူလိုင်လ21ရက်နေ့ညနေပိုင်းမှာတော့ကွင်းဝိုင်းရေတဲစခန်းရဲ့ရှစ်မိုင်လောက်အကွာမှာရှိတဲ့ကာကင်းစခန်းတွေကိုအေအေကထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်။အဲဒီလိုတိုက်ပွဲတွေပြင်းထန်နေတာကြောင့်စစ်ကောင်စီဘက်ကလည်းလေကြောင်းပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ရေတပ်အခြေစိုက်ကွင်းဝိုင်းစခန်းကိုအေအေအလွေတကူမူရောက်လာနိုင်အောင်တန်ရွဲဇလွန်လန်ခွဲကနေကွင်းဝိုင်းရေတပ်အဝင်ကားလန်းဘော်ကတရားတွေအထိစစ်ကောင်စီကဖျက်ဆီးလိုက်ပြီးတဲ့နောက်အေအေကလည်းရှော့တိုက်တုံးနဲ့ရေတပ်ကိုပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တန်ရွှေမြို့ရဲ့တခြားနေရာတချို့မှာလည်းတိုက်ပွဲတွေဖြစ်ပွားနေပြီးလေရဲနဲ့ပုံကျဲမှုတွေရှိခဲ့တာဖြစ်ပါတယ်။ပုံကျဲတိုက်ခတ်မှုတွေအတွင်းမှာတော့ကံကောင်းစွာနဲ့ဒေသခံတွေထိခိုက်သေးဆုံးမှုမရှိဘူးလို့တန်ရွှေဒေသခံတွေစီကနေသိရပါတယ်ရှင်။ရခိုင်ပြည်တန်ရွှေမြို့မှာနောက်ဆုံးလက်ကျန်စစ်စခန်းတစ်ခုဖြစ်တဲ့ကွင်းဝိုင်းရေတပ်စခန်းတဲကိုအရခတက်တော် AA ကပြစ်ခတ်လိုက်တဲ့ရှော့တိုက်တုံးနှလုံးကြားရောက်ပောက်ကွဲခဲ့ပြီးစစ်သား2ယောက်သေဆုံးပြီးတော့ရေတပ်နားမှာရှိနေတဲ့ကျွဲတောက်ရွာတဲကိုတနင်္ဂနွေနေ့ကတော့စစ်ကောင်စီကလေရင်နဲ့ဘုံကျဲတက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နရင်ဂျရာအင်းမြက်ခိုင်ကသတင်းပေးပို့ထားပါတယ်။တိတ်ကရိုရာဆရာတော်ဒေါက်တာကလန်ဆမ်ဆွန်ကိုစစ်ကောင်စီတက်ကပြီးခဲ့တဲ့ဧပြီလကထောင်ကလွတ်ပေးခဲ့ပေမဲ့ငြင်းချင်ဆွေးနွေးဖို့လို့ဆိုပြီးတော့ပြန်လွတ်ပေးတဲ့အညမှာပဲပြန်လည်ဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပါတယ်။ဖမ်းဆီးထိန်းသိမ်းခံရပြီး3လအကြာဇူလိုင်လ22ရက်နေ့မနေ့က17နှစ်ခွဲမှာတော့ပြန်လွတ်လာတာဖြစ်တဲ့အကြောင်းငြင်းချင်အကျိုးဆောင်အဖွဲ့ PCG တာဝန်ရှိသူတယောက်ကအခုလိုအတည်ပြုပါတယ်။အဲကျန်ခဲကျန်ခဲတင်းမှာတယ်မနေ့ကလွတ်လာတယ်မနေ့က17နှစ်ခွဲမှာလွတ်လာပြီ။ဘလို့နဲ့လွတ်လာတယ်လဲဆိုတာတော့ကောင်းကောင်းမသိဘူး။လွတ်တော့လွတ်လာပြီ။အခုအိမ်မှာရောက်နေပြီ။ဆရာတော်ဒေါက်တာကလန်ဆမ်ဆွန်ဘလို့လွတ်မြောက်လာတယ်လဲဆိုတာအတိအကျမသိရသေးပေမဲ့လက်ရှိမှာတော့သူ့ရဲ့နေအိမ်ကိုရောက်ရှိနေပြီလို့သူကပြောပါတယ်။ကချင်နေချင်းခရိယံအဖွဲ့ချုပ် KBC ရဲ့ဥက္ကဋ္ဌဟောင်းတိတ်ခါရရဆရာတော်ဒေါက်တာကလန်ဆမ်ဆွန်ကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလ4ရက်နေ့ကမန္တလေးလေစိတ်ကနေဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်မတရားအတင်းဆက်တွယ်မှုနိုင်ငံတော်အကြီးညိုပြက်စီမှုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေစတဲ့ပုံမှန်3ခုနဲ့တရားစွဲဆိုကထောင်ဒဏ်ချမှတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မြကြီးနားအကျဉ်းထောင်မှာတနစ်ကျော်လောက်ထောင်ဒဏ်ကြားခံခဲ့ရပြီးဧပြီလ18ရက်နေ့မှာလူငယ်ချမ်းသာကွန်းနဲ့ထောင်ကနေလွတ်လာခဲ့ပေမဲ့လည်းပြန်လွတ်လာတဲ့အဲ့ဒီနေ့ညမှာပဲစစ်ကောင်စီတပ်ကသူ့ရဲ့နေအိမ်ကနေပြန်လည်လာရောက်ဖမ်းဆီးသွားတာဖြစ်ပါတယ်စစ်ကောင်စီတပ်ဘက်ကတော့ငြိမ်းချမ်းရေးဆွေးနွေးရန်လို့ဆိုပြီးတော့ဒေါက်တာကလန်ဆမ်ဆွန်ကိုပြန်လည်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပြီးမြကြီးနားအကျဉ်းထောင်အိတ်တာမှာနေထိုင်ခိုင်းခဲ့ပါတယ်လက်ရှိတိတ်ခါရော်ရဆရာတော်ဒေါက်တာကလန်ဆမ်ဆွန်လွတ်မြောက်လာပြီလို့သိရပေမဲ့ဆရာကြီးရဲ့ကျမ်းမာရေးအခြေအနေနဲ့အသေးစိတ်အချက်အလက်တွေကိုတော့သိရှိနိုင်ဖို့စုံစမ်းနေစေဖြစ်ပါတယ်ခင်ဗျာ။အနာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်ခဲ့တဲ့နိုင်ငံဝန်ထမ်းတွေကိုအမည်ပြည့်စည်ရင် blacklist ကနေဖိရှော့ပေးမဲ့စစ်ကောင်စီရဲ့ပြောဆိုမှုဟာလူထုတော်လှန်ရေးကိုပြိုကွဲစေဖို့သွေးထိုးတဲ့လုပ်ရပ်တစ်ခုသာဖြစ်တယ်လို့ဂရနီပြည်နယ်ထဲမှာရှိတဲ့တက်ကြွလှုပ်ရှားသူတွေနဲ့ CDM ဝန်ထမ်းတွေကပြောဆိုလိုက်ကြပါတယ်။ဘာကြောင့်အခုလိုမျိုးပြောဆိုလိုက်တာလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနက Smile ကတင်ဆက်ထားပါတယ်။နိုင်ငံတော်ကိုထမ်းဆောင်ခဲ့ပြီးအမီပြည့်စင် blacklist မှာပါဝင်နေသူတွေကိုဖြေလျှော့ပေးမယ်လို့စစ်ကောင်စီကဇူလိုင်လ12ရက်နေ့ကထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်
ကရီနီဘီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အသွေးမှုနဲ့ဥပညာက CDM ထမ်းတွေဟာလူထုတော်လှန်ရေးမှာဘက်ဆုပ်တောက်ဆုပ်ကနေပါဝင်နေပြီးတော်လှန်ရေးကိုအားဖြစ်စေတယ်လို့သုံးအားဖြစ်စေတာကြောင့်စစ်ကောင်စီရဲ့ကြေညာချက်ဟာလူထုတော်လှန်ရေးကိုအားနည်းသွားစေဖို့ကြိုးပမ်းမှုဖြစ်တယ်လို့ပြောပါတယ်လူထုတော်လှန်ရေးမှာပါဝင်တဲ့ CDM နဲ့ကျွန်တော်ဒီတခြားတခြားတော့ဘောနော်ကျွန်တော်လှုပ်ရှားတူတွေကြားမှာဒီလူဒီဟိုစစ်ကောင်စီကိုလူကားတော်တော်နာနဲ့အတွက်ကြောင့်မို့ဒီတွေးခွဲဖို့အတွက်ဖြစ်စေမဟုတ်လဲကျွန်တော်တနင်္ဂနွေအားစုဒီမှာအားနဲ့တွားစီအောင်ဆိုတဲ့စဉ်းစားချက်နဲ့ပဲလှုပ်တာဖြစ်တယ်လို့ပဲကျွန်တော်လည်းအဲ့လိုမျိုးမြင်ပါတယ် CDM ကိုထန်းရီကိုလုပ်ငန်းစုခွာခဲ့တဲ့အကြောင်းအရင်းပေါ်မူတည်ပြီးအမိပြက်စင်းကနေပယ်ဖြက်ဖြေလျှော့ပေးသွားမှာဖြစ်တယ်လို့တယဝင်နေထိုင်ခွင့်လည်းပြီးသွားမယ်လို့ဖော်ပြထားပါတယ်။အဲ့ဒီထုတ်ပြန်ချက်အပေါ်မှာတော့ CDM ရဲဝန်ထမ်းတယောက်ကအာနာရှင်လက်အောက်မှာအလုံးမလုံးလို့တာကြောင့်ပြည်သူဘက်ကရက်တီခဲ့တာဖြစ်ပြီးပြည်သူကိုတော်လန်သွားဖို့မရှိဘူးလို့ပြောပါတယ်။ပြည်သူချစ်လို့ရဲစားလုပ်ခဲ့တယ်။ပြည်သူပြန်ပြီးတော်လန်ဖို့ရဲလုပ်ခဲ့တာမဟုတ်ဘူး။ဒါကြောင့်မို့ပြည်သူကိုကိုရီးယားထိခိုက်နစ်နာစီအောင်ဘာမှထိခိုက်နစ်နာစီရတဲ့အားလုံးကိုလုံးမလုံးချင်လို့ဒီ CDM လုပ်ရခြင်းဖြစ်တယ်။အကြောင်းမို့ပြန်ခေါ်လဲသွားတဲ့အကြောင်းမရှိဘူးစစ်ကောင်စီရဲ့လုံရက်တွေကိုလက်မခံတာကြောင့် CDM လုံလာသူတွေဖြစ်တာကြောင့်လက်ရှိစစ်တပ်ရဲ့အမိပြက်စီးရင် blacklist ကနေဖိရှော့ပေးမဲ့ကိစ္စနဲ့စီယုပ်ပြောဆိုမှုဟာအောင်မြင်မှာမဟုတ်ဘူးလို့ဂျေးလက်မြေအဖွဲ့ဒရိုက်တာမူဆဲကပြောပါတယ်သူ့ရင်းမြစ်တွေကဘယ်မှမဆုံးရှုံးဘူးပေါ့နော်သူ့ရင်းမြစ်တွေကရှိနေပြီးသားပဲအဓိကကဒီ CDM လုံတဲ့သူတွေကသူတို့ကဒီစစ်ရဲ့အုပ်ချုပ်မှုစစ်ရဲ့ဒီလူထုရဲ့အပေါ်မှာဗောနော်ဒီဆေအုစုကအာနာကိုဓမြတိုက်သွားတာကိုသူတို့လုံးဝမကြင်နဲ့လို့လက်မခံလို့ CDM လောက်တာဖြစ်တယ် CDM မထန်းတွေဟာလူထုတော်လှန်ရေးမှာအသက်ကြွဆုံးစုပေါင်းအင်အားကြီးတစ်ခုဖြစ်ပြီးစစ်ကောက်စီရဲ့လုပ်ငန်းရဲတရားအများအပြားကိုရက်သက်သွားစေခဲ့တဲ့အတွက် CDM ထန်းတွေရဲ့အခန်းကဏ္ဍမေးမိသွားစေဖို့ပြန်ခေါ်နေတာဖြစ်တယ်လို့ Greenpeace ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်လက်ရှိအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီရင်အရာအခုလက်ရှိနိုင်ငံတော်မှာ CDM ဝန်ထမ်း၄သိန်းကျော်ရှိနေပါတယ်။မွန်ပြည်နယ်မှာရှိတဲ့အုပ်ချုပ်ရေးမှုတွေဟာနှစ်ဖက်လက်နက်ကန်အဖွဲ့အစည်းတွေကိုကြောက်နေကြပါတယ်။ဒီလိုအခြေအနေမှာအုပ်ချုပ်ရေးမှုတွေဘယ်လိုမျိုးပြုမှုနေထိုင်နေရပါသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်အတွင်းမှာရှိတဲ့ရက်ကျေးအုပ်ချုပ်ရေးမှုတွေကစစ်ကောင်စီရဲ့စစ်မှုထမ်းကိစ္စတွေမှာဖိအားပေးဆောင်ရွက်မှုတွေပုံမလုံးဆောင်လာတဲ့အပြင်တွန်လိုင်းရဲ့အဖွဲ့တွေကနေအရေးယူပြစ်ဒဏ်မှုတွေဆက်တိုက်လုံဆောင်လာတဲ့အတွက်ရက်ကျေးအုပ်ချုပ်ရေးမှုအဖွဲ့တွေကနှုတ်ထွက်သိမ်းဆောင်သူတွေများလာတယ်လို့ဒေသခံတွေကဆိုပါတယ်။ကြိုက်ထုံမြို့နယ်အတွင်းမှာရှိတဲ့မြို့ပေါ်ရက်ကွက်အုပ်ချုပ်ရေးမှုတွေကနှုတ်ထွက်စာတင်ထားပေမဲ့လည်းစစ်ကောင်စီကနေနှုတ်ထွက်ခွင့်မပြုနေတဲ့အတွက်သိမ်းဆောင်နေရပြီးတော့စစ်ကောင်စီရဲ့စီဝေးတွေမှာလည်းရောဂူဝန်တန်းတွေဒါတက်ရောက်နေရတယ်လို့အောက်ချုပ်ရေးမှုအဖွဲ့နဲ့နှိစက်သူတွေကဆိုပါတယ်။တို့မလုံးချင်တော့ဘူးပေါ့ညီမလေးရဲ့အရှုပ်ကြီးကတော့မဟုတ်ရှုပ်ကြီးဆုံးနေလို့ဒီလား။ဘဘကချင်းချောင်းဒီကစားချင်းချောင်းလည်းတို့မလုံးချင်တော့လို့ဆက်ဆက်တင်ဆောင်ကြတာလေ။ဆက်လို့တေကြာကြီးပြေးမထွက်တော့ပြေးမထွက်တော့ဒါပေမဲ့တို့လည်းရှိတာဆိုတော့မရှိဘူး။တို့ပေါ့တိတ်ချောင်းပြီးတော့အရှင်ပြေတဲ့မြန်မာတက်နေကြတယ်။သူစီအောင်ပြေးခံလို့တို့မလုံးချင်တာလေအဲ့လိုမျိုးပဲသိထားတာ။အလားတူပင်တော်လိုင်းရေးအင်အားစုအားကောင်းတဲ့ရေမျိုးနယ်တွေမှာလည်းစစ်မှုထမ်းမဲ့သူမရှိတဲ့အတွက်စစ်မှုထမ်းကိစ္စမှာအကောင့်ထဲမဖော်နိုင်တဲ့အောက်ချုပ်ရေးမှုတွေကိုအရေးယူမယ်လို့ချင်းချောက်ပြောဆိုတာရှိနေတယ်လို့ရေးတက်ခံသူကဆိုထားပါတယ်ရေမျိုးနယ်မှာဆိုရင်စစ်မှုထမ်းမဲ့သူတွေတိတ်မပို့နိုင်ဘူးလေပို့နိုင်ဆိုရင်လည်းဟိုတယောက်စားနှစ်ယောက်စားပဲအဲ့လိုပဲဖြစ်နေတော့နောက်ပိုင်းအောက်ချုပ်ရေးမှုတွေလည်းနှောက်ထွက်တာများနေတယ်ဟိုကျွန်တော်ထင်ဆိုရင်တော့လူတို့တွေလည်းအထက်လူတွေဖိအားပေးခံရတယ်လည်းဖြစ်နိုင်တယ်ပေါ့တို့ပြင်မဲ့လဲစစ်ကောင်စီထိန်ချုပ်နိုင်တဲ့မော်လမြိုင်မြို့ပေါ်ကရက်ကွက်အုပ်ချုပ်ရေးမှုတွေကတော့ရက်ကွက်အလိုက်ငွေကြေးကောက်ခံပြီးတော့စစ်မှုထမ်းဖို့အစားထိုးလူငှားတာစီအောင်လှောက်ဆော်တာနဲ့ဝါသားပြတာတွေကိုလှောက်ဆောင်နေဆဲဖြစ်ပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။